Nghe quá, cũng choပြောမဲ့သင်ခန်းစာကတော့ဒီ brush tool ကိုသုံးပြီးတော့ copy ခွက်အမှုထုတ်သွားတဲ့သင်ခန်းစာလေးဖြစ်ပါတယ်။ဒါကကျွန်တော် brush tool ဆိုတာကတော့color တွေဖြည့်ပြီးတော့ဒီစုပ်တံတစ်ခုပေါ့နော်စုပ်တံလို့color တွေပို့တဲ့ tool လေးပဲဖြစ်ပါတယ်။နောက်တော့ဒီ brush tool ဆိုတာဒီကိုသုံးမဲ့ color ကို foreground color မှာအရင်သတ်မှတ်ပြီးတော့မှ color သတ်မှတ်ပြီးတော့မှသုံးရမှာ။အဲတော့ကျွန်တော်တို့ဒီသင်ခန်းစာကတော့ brush tool လေးကိုသုံးပြီးတော့ copy ခွက်အမှုထုတ်တဲ့သင်ခန်းစာလေးဖြစ်ပါတယ်။အဲတော့ကျွန်တော်တို့အရင်တော့ Photoshop တွေကို file လမ်းကြောင်းတွေမှာတစ်ဆင့် copy ခွက်ပုံကိုထည့်ပါမယ်။အဲတော့ file menu ထဲမှာ open shortcut control O အဲတော့ copy ခွက်ထည့်ပါမယ်။အဲတော့ copy ခွက် Photoshop software ကို copy ခွက်ပုံရောက်ပြီဆိုလို့ရှိရင်ကျွန်တော်အရင်ဆုံးဒီပုံကိုပေါ့နော် edit တစ်ခုခုမလုပ်ခင်သူရဲ့ original layer ကိုပုံမှန်မလုပ်ပဲ original layer ကိုကျွန်တော် copy ပါပါမယ် control ခြေပါ duplicate layer ပါ control ခြေ okay ပြီးပြီဆိုလို့ရှိရင်ကျွန်တော်က brush tool ကိုရွေးပြီးတော့ brush tool နဲ့ဖြူအောင် shape ကိုလိုက်ပို့ပါမယ်အဲတော့ဖြူအောင် shape ကိုလိုက်ပို့မယ်ဆိုတော့ကျွန်တော်တို့ဒီ brush tool ကိုသုံးပြီးတော့ဒီဖြူအောင် shape ကိုပို့တဲ့အခါမှာဒီ copy ခွက်ရဲ့ layer ကိုပို့ပါအောင်အဲတော့ကျွန်တော်တို့ layer အသစ်ပေါ်ပြီးတော့ brush ပို့ထည့်ပါမယ်အဲတော့ layer အသစ်ပေါ်ပါမယ်အဲတော့ layer အောက်ထဲမှာ new layer ဆိုတာရှိပါတယ်အဲတော့ new layer လေးကိုပြင်မယ် shortcut က control shift n အဲတော့ new layer shortcut control shift n အဲတော့ဒီမှာနှိပ်လိုက်ရတယ်နော် new layer ဒါဆိုလို့ရှိရင် new layer အခု layer လေးတစ်ခုရလာပြီအဲတော့ကျွန်တော် brush tool ကိုယူမယ် brush tool shortcut က B အဲတော့ brush tool အခုချိန်မှာကျွန်တော် foreground မှာရှိတဲ့ color အမဲရောင်ပေါ့နော်အဲတော့ကျွန်တော်အခု brush tool ပို့မယ်ဆိုရင် brush tool ရဲ့ color အမဲရောင်ဖြစ်ပါမယ်အဲတော့ကျွန်တော်အဖြူအောင်သုံးနေတဲ့အတွက်ကြောင့် brush foreground color မှာ pointer တင် click ချက်ထား color ကိုလေးချက်လိုက်ရင်ဖြူအောင်ထားပါမယ် pointer ကိုလက်တီနဲ့ပြီးတော့အပေါ်ထောက်ဆွဲတင်လို့ရတယ်ပေါ့ color code box မှာလည်း F6 လုံးကိုရိုက်ပြီးတော့ဖြူအောင်ရိုက်နိုင်ပါတယ်ပြီးရင် okay ဒါဆိုရင် foreground color မှာဖြူအောင်ဖြစ်သွားပါပြီအဲတော့ brush tool foreground color မှာဖြူပြီးရင်ကျွန်တော် option bar ကိုကြည့်ပါမယ်အခု option bar မှာရှိတဲ့ setting ကဒီ brush tool ကိုယူလိုက်တဲ့ကြောင့် brush tool ရဲ့ setting ဖြစ်ပါမယ်အဲတော့ brush tool ရဲ့ size ကို brush ရဲ့ size ကို35သတ်မှတ်ပါမယ်opacity က100 follower 100ပြီးအခုပေါ်နေတဲ့ဒီ box လေးကိုကျွန်တော် site ကိုယူပြီးဆိုရင်ဒီ box လေးကို enter ခောက်ပြီးတော့ keyboard enter ခောက်ပြီးတော့ပြန်ပြပါမယ်အဲတော့ဒီ box လေးပြန်ပြသွားပြီဆိုလို့ရှိရင်layer ပြန်ကြည့်ပါမယ် new layer ဖြစ်ရပါမယ်ဒီ copy ခွက် layer မှာဖြစ်လို့မရပါဘူး select ကအခုလိုမျိုး new layer မှာ select ဝင်နေရပါမယ် brush tool foreground မှာဖြူ site က35 opacity 100 follow 100အဲဆိုရင်ကျွန်တော် brush ပို့ပါမယ်brush ပို့ပြီးဆိုလို့ရှိရင်ကျွန်တော်သူ့ကိုအားလုံးရမယ်ဆိုတော့ကျွန်တော်ဒီအမှု shape ပုံစံလေးပေါ့နော်အမှု shape ပုံစံမျိုးဖြောင်းလာမယ်အဲတော့ကျွန်တော် tool တစ်ခုကိုထည့်ယူရအောင်မယ်အဲတော့ဒီ tool bar မှာ smart tool ဆိုတာရှိပါတယ်သူ့ရဲ့ shortcut ကိုရှိပါဘူးလက်ညှိုးလေးထောက်ထားပုံစံမှာတကယ်လို့ဒီ tool မသုံးမှသိဆိုလို့ရှိရင်တော့ဒီ blur tool ဆိုပုံစံမျိုးဆိုပြီးပြနေ sorry ဒီ blur tool ပုံစံလေးပြနေပါလိမ့်မယ်ဒီ water drop ပုံစံလေးပေါ့နော်ခြေစက်ပုံစံလေးအဲတော့ခြေစက်ပုံစံလေး tool ကို blur tool ကိုလက် click ကိုဖိပြီးတော့ဖိရလိုက်tool ရဲ့ထူကြလာလိမ့်မယ်။အောက်ဆုံးမှာဒီလိုထောက်ထားပုံ smart tool ပဲရှိတယ် smart tool ယူပါမယ်။ smart tool ယူပြီးဆိုရင်ကျွန်တော်သူ့ site ကိုလည်း smart tool ယူဆိုတော့ option bar မှာရှိတဲ့ setting က smart tool ရဲ့ setting ပါနော်။အဲတော့ဒီအရင်အရှိက site မှာ35ပဲကျွန်တော်ထားမယ်။သူ့ရဲ့ value မှာ50ရာခိုင်နှုန်းနဲ့ထားမယ်နော်။အဲတော့ကျွန်တော်ဒီခုဆိုရတဲ့ brush tool နဲ့ဆိုရတဲ့ brush တွေကိုကျွန်တော်ဒီ smart tool နဲ့လိုက်ပုံပေါ့နော်အငွေ့ပုံဖြစ်အောင်အဲတော့ဒီအငွေ့ဒီ brush ကိုပုံမဲ့အတွက်ကြောင့် layer brush layer ဖြစ်ရမှာပေါ့နော် okay အဲ့ဒါဆိုကျွန်တော်ပုံမယ်အငွေ့ပုံစံမျိုးကိုလိုချင်တဲ့ပုံစံမျိုးကိုယ့်ကိုလက် click ကိုဖြည့်ပြီးတော့တိုင်း
အဲ့တော့အမွေးပုံစံကိုကျွန်တော်ကျင်းတဲ့ပြီဆိုရှင်ကျွန်တော်အမွေးပုံစံဆွဲတူးနဲ့တောင်းပြီးတော့အမွေးပုံစံရှစ်ကိုဆွဲကျင်းတဲ့ပြီဆိုလို့ရှိရင်ကျွန်တော်မူတူပြန်ယူရမယ်ကျွန်တော်တူခုခုကိုသုံးပြီးဆိုလို့ရှိရင်အမြဲတူရမှာပါဆိုတော့မူတူလို့ပြန်ယူရပါပြီးဆိုလို့ရှိရင်နောက်တစ်ဆင့်ကစာအုပ်မှာလည်းပါပါတယ်နော်အဲနောက်တစ်ဆင့်ကကျွန်တော်အခုဆွဲရတဲ့ brush ကိုမှဒီ smart tool လိုက်တယ် smart tool လုပ်ပြီးတော့မှဒီ shape ကိုကျွန်တော် brush eraser tool ကိုယူပြီးတော့ opacity 90ရာခိုင်နှုန်းရှော့ချမယ်နော်အဲတော့ eraser tool သုံးလို့ဆိုတော့ shortcut က E eraser tool shortcut က E eraser tool ယူမယ် site ကကြတော့ site ကို150ထား150ထားမယ်ပြီးရင်ဒီ box လေးကို enter လေးခောက်ပြီးဖြောက်အဲတော့ opacity မှာ90ပြရမယ် follower တင်ရမယ်အဲတော့ကျွန်တော်ဒီမှာဆို opacity က90ပေါ့နော် user to site က100 user to နဲ့ opacity 90ရာခိုင်နှုန်း short ချမှာဒီ layer ပေါ့နော်ဒီ brush layer ကိုအမွေး layer ကို opacity 90ရာခိုင်နှုန်း short ချမယ်အဲ short ချမယ်ဆိုတော့ကျွန်တော် click ကိုဖြည့်ပြီးတော့တစ်ချက်ပဲဖြည့်ပြီးဆိုမယ်အဲတော့ one click ဆိုရင်90 two click ဆိုရင်100အဲတော့ကျွန်တော် one click ပဲဖြည့်ပြီးတော့ click ကိုဖြည့်ပြီးတော့ကျွန်တော်တောက်လျှောက်ပေါ့အဲ့ဆိုရင်ကျွန်တော်ဒီ brush layer ကို90ရာခိုင်နှုန်းဒီအမွေးကို short ချလိုက်နော်အဲ့တော့ user 2နဲ့90ရာခိုင်နှုန်းကျွန်တော် short ချလိုက်တယ်ရှော့ချပြီးဆိုလို့ရှိရင်ကျွန်တော်ကိုတူပြန်ယူပါမယ်။ user 2ကိုသုံးပြီးတော့ပြီးဆိုလို့ရှိရင်ကျွန်တော် layer ပေါင်းမှာကြည့်မယ်။ layer ရဲ့ opacity ဆိုတာလည်း layer ပေါင်းမှာရှိပါတယ်။အဲတော့ layer ပေါင်းကနေပြီးတော့layer ပေါင်း opacity ကိုကျွန်တော်15ရာခိုင်နှုန်း15ရာခိုင်နှုန်းဖြစ်ရင်10ရာခိုင်နှုန်းဖြစ်ရောနော်။ကျွန်တော်အခုဒီမှာ12ရာခိုင်နှုန်းမှာထားလိုက်ပါမယ်။စာအုပ်ထဲမှာတော့ကျွန်တော်15ရာခိုင်နှုန်းထားပါတယ်။ဒီဇိုင်းကိုဆွဲတဲ့ခါကျတော့ကိုလိုလိုနော်ပြောင်းလဲနေရှိပါတယ်ကိုဆွဲတဲ့ပုံစံမျိုးပေါ့နော်အဲတော့ဒီမှာကျွန်တော်ဒီ layer ကိုပဲ eraser tool နဲ့15ရာခိုင်နှုန်းပို့ပြီးတော့ဒီမူတူပြင်ပြီးတော့ဒီ layer ကိုပဲ layer ဘောက opacity မှာ12ရာခိုင်နှုန်းတက်မှတ်လိုက်ပါတယ်အဲဆိုလို့ရှိရင်အမွေလေးကိုရပြီပေါ့ဒါပေမဲ့အခုကျွန်တော်ဆွဲရတဲ့ကိုရ3ချောင်းနဲ့ထင်းနေပေါ့နော်အမွေဆိုတာအဲ့လိုဖြစ်အောင်နည်းနည်းလေးရှုံးပြီးတော့နည်းနည်းရှုပ်နေရပါပေါ့နော်အဲတော့ကျွန်တော်အခုဒီ layer ကိုဒီအမွေ layer ကိုကျွန်တော် layer copy ပို့ရမယ် control J ပါ duplicate layer ပါ shortcut က control J တကယ်လို့ mouse နဲ့တွားကျင်တယ်ဆိုလို့ရှိရင်ကိုကျင်တဲ့ layer ကိုပိုင်တာတဲ့ right click လက် click ကလပ်ဝင်နေ duplicate layer သာရှိပါတယ် duplicate layer ကိုပို့လိုက်လို့ဆိုလို့ရှိရင်ကျွန်တော် layer duplicate layer ပေါက်လေးပေါ်လာမယ် okay ဆိုလို့ရှိရင်ကျွန်တော်ဒီ layer ကို layer copy ပတ်ထားအောင်ပြီနောက်ကိုတူလေးရွေးရပါမယ်နောက်ဘေးလေးကိုဖြည့်ပြီးတော့နည်းနည်းလေးပွားလိုက်ပါပြီးဆိုလို့ရှိရင်တော့အခုကျွန်တော် obviously က7ကိုကျွန်တော်7ဆိုတော့8ရာခိုင်နှုန်းလောက်ပဲထားလိုက်ပါအဲတော့ခုန8ရာခိုင်နှုန်းထားရတယ်ခုနlayer obviously က12ရာခိုင်နှုန်းနောက်ထပ် layer ကိုလိုက်တဲ့ layer 8ရာခိုင်နှုန်းထားတယ်အဲတော့အမှုရရှုံးသွားပြီအဲဆိုလို့ရှိရင်ကျွန်တော်ဒီပုံဒီအမှုရှိတ်လေးအောင်ပြီးသွားပြီနော်အဲတော့ကျွန်တော် file save မယ် file save တဲ့အခါမှာကျွန်တော်Photoshop file နဲ့တစ်ခါ save မယ် JPEG file နဲ့တစ်ခါ save မယ်အဲတော့ file နဲ့ရောက်နေတော့ဆိုလို့ရှိရင် file menu ထဲမှာ CS Ctrl S shortcut အဲတော့ကျွန်တော် file နဲ့ရောက်ရွေးပါမယ် file နဲ့ရောက်ရွေးပြီးတဲ့အခါမှာကျွန်တော် save ရပါပြီအဲတော့ကျွန်တော်ကတော့ desktop ပေါ်မှာ file နဲ့ရောက်ရွေးရပါမယ်ဟိုကကိုဆက်လိုက်ပါမယ်အဲကျွန်တော် folder name ပေးလိုက်ပါပြီ folder name ပေးပြီးဆိုလို့ရှိရင်ကျွန်တော် file နာမည်က coffee cup ပြီးတော့ Photoshop layer ဖြစ်နေပါမယ်အဲတော့ Photoshop layer နဲ့ Photoshop format ကျွန်တော် save ပါမယ်ဒီ Photoshop format နဲ့ save လိုက်တဲ့ file ကပြန်ဖွင့်လိုက်တဲ့ခါကျရင်ကျွန်တော်ဒီလိုမျိုး layer အရှင်းလေးပြန်ရပါမယ်အဲတော့ကျွန်တော် save လိုက်နှစ်ခါ save နှစ်ခု save ပါမယ် format နဲ့မျိုးနဲ့တစ်ခုက Photoshop format ပါအဲတော့ကျွန်တော် save လိုက်ဆိုရင် Photoshop format option တွေပေါ်လာမယ် okay ကျွန်တော် highlight ပါမယ်အဲဆိုလို့ရှိရင် Photoshop file တစ်ခု save ပြီးပါပြီနောက်တစ်ခါကျွန်တော်တို့ JPEG file တစ်ခုထပ်စည်ပါမယ် file လေးကမှာ CS ပဲထည့်ပေးပါမယ်ပြီးဆိုလို့ရှိရင်ခုနကကျွန်တော် save လိုက် coffee cup
Photoshop file ပေါ့နော်နောက်ထပ် format တစ်ခုသွားမယ် JPEG format သွားမယ်အဲ့တော့ format ပေါ်မှာ click ချက်ထား JPEG အပေါ်ဆုံးကချိန်နဲ့စားတဲ့ JPEG ပေါ့နော်အဲ့ဒါ JPEG လေးကိုယူမယ်အဲ့တော့ copy cut သူ့နောက်မှာ JPG လို့ .jpg ပေါ်လာလိမ့်မယ်နော်အဲ့တော့ save ကိုလိုက်မယ်အဲ့ဆိုလို့ရှိရင်ကျွန်တော် JPEG option ဆိုပြီးပေါ်လာပေါ့အဲ့တော့ quality မှာအနည်းစနစ်ဖြစ်ရမယ်စနစ်ကအများဆုံးပေါ့နော် large file အဲ့တော့ baseline standard ဖြစ်ရပါမယ်ဒါပေမဲ့ဒီအောက်ကဒီ baseline optimize တို့ဒီ progressive တို့လည်းအဆင်ပြေပြင်လို့ပေါ့နော်အခုသုံးတဲ့ design ပေါ် quality ပေါ်ပို့တည်ပြီးတော့ရွေးရရအောင်ဒါပေမဲ့ပုံမှန်အဖြစ်နော် standard နဲ့သတ်မှတ်ထားပေးပါ quality အဆင့်နဲ့ okay အဲဆိုလို့ရှိရင်ကျွန်တော် JPEG file တစ်ဖိုင် JPEG format တစ်ခု Photoshop format တစ်ခုစစ်ပြီးတော့ပြီအဲတော့ကျွန်တော်စေရတဲ့ file လေးကြောင်းကိုတွတ်စစ်ပါမယ်ကျွန်တော် desktop မှာစစ်ရပါတယ်ဒီမှာ record exercise ကျွန်တော်ပြရတဲ့နာမည်ကအဲတော့ကျွန်တော် folder လေးဖွင့်ပြီးတော့ပြန်စစ်ကြည့်မယ်အဲဒီဒီမှာ JPEG တစ်ပုံ Photoshop တစ်ပုံပါအဲဆိုလို့ရှိရင်ကျွန်တော်တို့အခုလုပ်နေတဲ့သင်ခန်းစာမှာကျွန်တော်ဒီ coffee board